ဒီဇင်ဘာ3ရက်နေ့2024ခုနှစ်လူမြတ်ကျော်ရဲ့ညာခင်ပိုင်းတင်ဆက်မှုများမှကြိုဆိုပါရစေ။ကျွန်တော်တို့ဒီနေ့မင်းတပ်ဖလန်းမြန်မာပြည်ဟိုးအပေါ်ပိုင်းကနေရန်ကုန်ရွှေပြည်တာမာဖြစ်တဲ့ကိစ္စတွေအထိပြောကြမှာဖြစ်ပါတယ်။မင်းတပ်ဖလန်းမျိုးသိမ်းတိုက်ပွဲဆင်နွှဲနေတယ်လို့ရန်ကုန်ရွှေပြည်သား73ရပ်ကွက်မှာညွနေမှုရဲမှုရဲ့ကပြာကြတဲ့ကိစ္စအထိတတိုင်းပြည်လုံးတော်လန်တိုက်ပွဲကြီးချင်းချင်းတဲရှိနေပါတယ်။တပင်မှာရခိုင်ကံယူရန်တခုလုံးရခိုင်ပြည်နယ်တပြည်လုံးတပြည်နယ်လုံးသိမ့်ပိုက်ရရှိတော်မယ်။ရခိုင်အာခတ်တတော်ပြည်ရဲ့တော်လန်ကြီးဒီကြားထဲမှာမအန်ယူဂျီစတဲ့အင်းတဲ့ရင်ချက်လက်နီးပညာနဲ့ဖက်ဒရယ်ဝင်းဒုံးတပ်ဖွဲ့လို့ဆက်လက်ပူးပေါင်းဆောင်ရွက်ခြင်းကိုရက်ဆိုင်နေဆိုတဲ့ကိစ္စတွေတုံးသက်ဆွေးနွေးမှာဖြစ်ပါတယ်ဆောင်လိုက်ကြရရင်ဒီနေ့ကတော့စိတ်တွေတိတ်မချမ်းမြေပါကျွန်တော်မြင်ရတဲ့ဗီဒီယိုဖိုင်တစ်ခုကျွန်တော် Telegram တချို့Telegram ကတချို့လူတွေကြည်ပြီးသားဖြစ်မှာဒီဗီဒီယိုကိုကြည်ပြီးကျွန်တော်စဉ်းစားစရာတွေတွေးစရာတွေပြောစရာတွေအများကြီးဖြစ်လာပါတယ်ဆိုတော့တော်လိုင်းသတင်းတွေနဲ့ကြည့်လိုက်ရင်ဒီကနေ့မှာဖလန်းမှာလေကြောင်းနဲ့အဆက်ပြတ်ဘုံချင်းမှုတွေရှိနေပြီးတော့ဖလန်းမင်းတပ်မြို့သိမ်းတိုက်ပွဲကိုချင်းညီနောင်တပ်ဖွဲ့တွေချင်းပူပေါင်းတော်လိုင်းရေးတပ်တွေဆင်နွှဲနေရရှိပါဖလန်းနဲ့မင်းတပ်ကိုတင်းယူရရှိနေပြီလို့တော့တရင်တွေထွက်ပေါ်နေတယ်ထန်တလန်တို့ဘာလို့မှလဲတင်းပြင်းထန်တန်ထိတွေ့တိုက်ပွဲဖြစ်နေပါတယ်အဲ့တော့ဗမာပြည်ရဲ့ထိတ်ဆုံးပိုက်ကချင်းပြည်နယ်တင်းထန်တဲ့တိုက်ပွဲတွေဖြစ်နေတယ်လို့ဗမာပြည်အလဲပိုင်းမှာလဲမရယာတကြောမှာစစ်ကောင်စီရဲ့ပြန်လဲတိုက်စစ်ဆင်မှုတွေရှိနေနောင်ချိုကိုပြန်လဲထိုးစစ်ဆင်မှုကြိုးစားနေတဲ့စစ်ကောင်စီကတက်လန့်ကြပြီးစကိုင်းမကွေးတကြောနေညီမပြီးအလဲပိုင်းမန္တလေးမရေယာပတိန်ကြီးအရှိနေနေတိုးရင်ပြင်ဦးလွင်ရှမ်းမြောက်တော်ရင်ချိတ်ဆက်မှုလေးဟာနည်းနည်းလေးပဲလိုပါတော့တယ်အဲ့ဒီတော်လိုင်းကြီးအချိတ်ဆက်နဲ့ရခိုင်ကမ်းရိုးတန်းတော်လိုင်းကြီးအရွင့်ကိုဆက်ဆက်တိုင်းတုံးတိုင်းကိုဆွဲခေါ်လိုက်ရင်အန်တောင်ကို꽈ဒီမြို့၃မြို့နဲ့မောင်တော်၄မြို့စစ်မျက်နှာ၄ခုဒိုးစစ်ဆင်နေတဲ့အပြင်ကိုအနောက်ဘက်တိုင်းစစ်ဌာနချုပ်ပါဒိုးစစ်ဆင်ရအာခတ်တော်အေးရဲ့တိုင်းသုံးတိုင်းမျက်နှာပွင့်စစ်စင်ရေးစစ်ကောင်စီကတဲတဲလေးကြံရဲအခြေဖြစ်ပါတိတ်စင်စားစရာတွေကောင်းတော့မျိုးတော်လိုင်းအရွေဟာတိုင်းသားဤအောင်တပ်ဖွဲ့တွေဖြစ်တဲ့တစင်တစကုန်စစ်စင်ရေးမြောက်ပိုင်းညောင်းတုံးဘွဲ့ရဲ့အော်လန်နိုဆွဲထူအပြီးမှာစီချင်းဝင်ရှာပြောင်းလဲခဲ့ကြရတယ်အဲ့တော့ဒီအခြေအနေတွေတုံ့တက်ချက်တွေကတော့နောက်ရက်မှကျွန်တော်ပြောမယ်ပြောရင်ရှိပါ့။ဒီကနေ့တော့ခုနမြောက်ပိုင်းကြီးနောင်သုံးဘွဲ့နဲ့တဆက်ဆက်သေးဟန်ချန်ကြီးတော်လိုင်းဆင်နေခဲ့တဲ့တလေးလုံးစစ်ဆင်ရေးဆင်နေခဲ့တဲ့ကရင်ဒီ KNDF နဲ့ပူးပေါင်းတက်တောင်ကြီးမြို့ကထွက်ခွာလာတဲ့စစ်ရင်တန်းကိုရှန်ကရအဆက်ဖြတ်တိုက်မိုးမြေဆိုင်ခုံရွာမှာ KNDF ပူအောင်တက်တယ်ဟာပြည်သူစစ်တွေဂျွန်ဒဘောက်တွေပါတဲ့စစ်ကြောင်းကိုဖျက်တိုက်ပြီးတော့မတပေါ်တာတော်တော်များများတိတ်ချင်းဆိုးနဲ့တိတ်ကြပါတယ်အဲ့တော့မနေ့ကကျွန်တော်ပြောတဲ့နေရာမှာပါတဲ့အရင်ကတက်မတော်မှာဌာနကြီး၃ခုကနေပြီးတော့နောက်ပိုင်းဗိုလ်ချုပ်ကြီး၃ယောက်ကိုအထူးတောင်းရင်ပေးမင်းအောင်လှိုင်စီကစစ်တိုက်တဲ့လုတ်ပိုင်ခွင့်တွေကိုထိန်းချုပ်လိုက်တယ်ဆိုတဲ့အခြေအနေမျိုးတော့ထင်မှန်မရလေမားလာရမားလောက်ရတဲ့အကြမ်းဖက်နေနေရေး
ဌာနစုကဗိုလ်ချုပ်ကြီး၃ယောက်ရဲ့ကိုယ်ကဲမှုနေတယ်ပုံတထောင်ပုံအလုံး90လောက်ဘိုးပြဲဖက်ကုန်တကြောကိုကျဲချခဲ့ပါတယ်အနောက်ဆိုင်ခွန်ရွာလို့သိရပါတယ်တောင်ကြီးကတက်လာတဲ့စစ်ရင်တန်းကတော့တတော်များများမတပ်ပေါ်မက်ဆီကပ်ပြီးမြေမြမာတိုက်ပွဲဝင်နေတဲ့တော်လိုင်းရင်တက်တွေရဲ့ကုံယူစွာတရားဝင်ထုတ်ပြန်မှုတရားဝင်ထုတ်ပြန်မှုကိုရင်ခုန်စွာဆောင်။မနေ့ကညကလည်းရွှေပြည်သားကိစ္စညတွေကကျွန်တော် Telegram မှာကျွန်တော်ထုတ်ပြန်ထားပါတယ်။ရွှေပြည်သားမှာကားစီးပြကြရေမှုကပြကြထကကြလို့ကျွန်တော်ပြောထားသလိုပဲဒီမနေ့ကတော့ဒီမနေ့မှာတော့သတင်းဌာနတွေကတက်လာပါတယ်ချွေပြီးသား73ရက်ကမှနေထိုင်တဲ့ရေမှုမိုးညိုရဲ့အိမ်ကိုတိုက်ခိုက်ခဲ့ပါတယ်အဝေးရင်းမှနေတိုက်ခိုက်မှုမှာဟွန်တာဖိတ်အိမ်စီကပြချခဲ့ပြီးဖက်စစ်တပ်ရဲ့တောက်တိုင်မှန်သမျှညမာပြည်ဒေသအနှံ့များပိုင်နေရာမှနေလို့မရအောင်ဗတ်ပေါင်းစုံကနီလန်းပေါင်းစုံနဲ့တော်လန်တိုက်ပွဲဝင်နေကြောင်းကိုမင်းတဲ့ဖလန်းမှစရခိုင်ကံယူရန်ရှမ်းမြောက်ပြင်ဦးလွင်နောင်ချိုမရယာတီဘောမန္တလေးတိုင်းကစသခိုင်းမကွေးမြင်းကြံတောင်းတာကရင်နီနဲ့ရခိုင်ကံယူရန်တွင်တီမူမီနဲ့ရေဘလူရဲ့ဒီကနေ့ဂျာဖြတ်တိုက်ခိုက်မှုတလေးသုံးတက်တာတော်တော်များများမသာပေါ်ခဲ့ပါခရင်မကျော်ကအနန်းကွေးနဲ့ဖာပွန်တိုက်ပွဲတွေလည်းရှိနေပါတယ်ဆိုတော့ခင်ဗျားတို့ရဲ့အချစ်တော်အရခတတ်တော်ကွာအချင်းကြီးကိုကျွန်တော်ပြောပြချင်ပါတယ်ဒီနေ့စစ်ကူရင်နှန်းကွာကိုလွတ်ပါတယ်ကျွန်တော်ထင်တယ်ပသိမ်အယောက်ဒီဂျောကလွတ်တယ်လို့ကျွန်တော်တို့ယူဆလို့ရတယ်အင်အား900နဲ့တင်ကား78စီးပါစစ်ကူကြီးကွာကိုလွတ်ပါတယ်လေးမိုင်ရွာဂျောဘက်မှာပြင်းထန်တဲ့တိုက်ပွဲတွေဖြစ်နေတယ်လို့သိရပြီးအာရကတတ်တော်ဤအလုံးစုံအောင်ဝဲရပါစေလို့ tweet ကြောတမ်းပြီးကြားချင်ပါတယ်ဘီဒရူရဲ့ခွန်အားနဲ့ညွှန်ထွေးမှုဟာတော်လိုင်းတပ်သားရဲ့နှလုံးသားမှာစိတ်ခွန်အားနဲ့တကုံးများဖြစ်စေပြီးဒီစိတ်ခွန်အားတွေနဲ့ပြည်သူမြတ်တာတစ္ဆာတရားပြည်သူစောင့်ရှောက်မှုကြောင့်ဒီကနေ့ဒီတော်လိုင်းရင်တက်ပြီးရရှိနေတဲ့အောင်ပွဲရဲ့အဓိကတော့ချက်ဖြစ်နေပါတယ်ဒီလိုအချိန်ဒီမှာပဲဇဂါမဆက်မုံပြင်းကရေးဘလူးဗီဒီယိုဖိုင်လေးတွေတချို့ကြည့်ပြီးသားလူလည်းကြည့်ပြီးသားပါလိမ့်မကြည့်ရသေးတဲ့လူတွေလည်းမကြည့်ရသေးဘူးကြည့်ကြည့်ကြောက်တယ်ခဏကိုတော်ကြည့်နိုင်ပါတယ်အသက်18နှစ်အောက်ကြည့်လို့မရဘူးနှလုံးမကောင်းတဲ့လူတွေမကြည့်ဘူးကြိုတင်ပြီးမြစ်တာရက်ခံအဲ့တော့ကျွန်တော်တို့ဒီရန်သူကိုပြစ်ဒဏ်ခတ်ချိန်မုံတုတ်တင်ခြင်းကိုလက်ခံပါအတိမတ်ပြုပါလေးစားပါတိုးတော့အမုန်းတရားနဲ့လက်စားချေခြင်းဟာတော့ကျွန်တော်တို့ခေပြောင်းစနစ်ပြောင်းတော်လန်ရေးရဲ့စန့်ကျင်ဘက်လမ်းတစ်ခုဖြစ်တယ်ဆိုတာကိုတော့ကျွန်တော်တို့သတိထားရပါလိမ့်မယ်။တော်လိုင်းသမားနိုင်ငံရေးသမားဆိုတာခက်ကြီးကြီးခက်ကြင်ကြင်ပြောမယ်ဆိုရင်တိုင်းပြည်ကိုပြုတ်ပြင်ပြောင်းလဲတဲ့တိုင်းပြုတ်ပြည်ပြုတ်ပုံကိုဖြစ်ပါတယ်။တော်လိုင်းသမားဆိုတာကတော့ခေတ်စနစ်တွေကိုအမြင့်ကဆွဲလာတဲ့ခေတ်ဆိုးစနစ်ဆိုးကိုပြောင်းပြန်လှန်ပစ်နိုင်လောက်အောင်တကူရှိတဲ့ကြီးကျယ်တော့မြင့်မြတ်တော့ပုံကိုတယောက်ဖြစ်တယ်လို့နိုင်ငံရေးသမားဆိုတာဟာလေတိုင်းပြည်ပြည်ပုဂ္ဂိုလ်များဖြစ်ပါတယ်ဒီထဲမှာမှနိုင်ငံရေးသမားဆိုသူများဟာလေမိမိကိုမိမိဆောင်ရွက်လောက်ကင်ပြုမှုပြောဆိုတာတွေဟာမိမိရဲ့ဂုဏ်သိက္ခာကိုမထီပါစေတဲ့အပြုမှုအပြောဆိုတွေနိုင်ငံရေးအစုအဖွဲ့တွေဟာလေပို့ပြီးကြီးမားတဲ့မျော်လင့်ချက်တွေသဘောထားကြီးနားလည်မှုတွေနဲ့သွားရမှာဖြစ်ပြီးခုနတော်လိုင်းရေးသမားတော်လိုင်းသမားရဲ့မမလက်နက်ကင်နဲ့လက်နက်ကင်တော်လိုင်းကြီးကိုဆင်တွဲတဲ့တော်လိုင်းသမားများဟာခံစားချက်ကိုရှည်ရန်ထင်မရပါဘူးခံစားချက်ကိုရှည်နှန်းနေပြီး
မိမိဒေါသလျောက်မိမိစိတ်ဆန္ဒလျောက်ပြုမှုဆောင်ရွက်မယ်ဆိုရင်လက်စားချေအမုန်းတရားအမုန်းတရားနဲ့လက်စားချေမှုတွေဟာမစုံနိုင်တဲ့တန်တရားကိုသွားစီပြီးခေပြောင်းစနစ်ပြောင်းတော်လှန်ရေးမှာရန်သူစင်နဲ့ထောင်ချောင်းနဲ့မပြီးစုံနိုင်တော့လူတပ်ပွဲကြီးတွေဖြစ်လာနိုင်ပါတယ်။ဟိုဒီနေ့ကမင်းမင်းသူစော်တီပြည်သူစစ်ကောင်းဆောင်မင်းမင်းပြစ်ဒဏ်ခံမှုတပ်ဖြတ်ခံရမှုနဲ့ပတ်သက်ပြီးတော့လေကျွန်တော်တို့ဟာပြစ်ဒဏ်ခံမှုကိုလက်ခံပါလေဒလန်သရှိုးတွေဟာကျွန်တော်တို့ရဲဘော်တွေကျွန်တော်တို့ညီငယ်တွေကျွန်တော်တို့မိဘမောင်ဘွားတွေကိုစစ်ကြောရေးကိုပို့တပ်ဖြတ်ဦးခွေလိုက်ထုတ်ခဲ့တယ်ဆိုတာကျွန်တော်တို့မေ့ပါဒါပေမဲ့အာရမကိုအနိုင်ယူဖို့အဲ့ဒီအာရမကောင်တွေရဲ့လုံရက်အတိုင်းရုပ်မာသူတွေရဲ့လှုပ်ရက်အတိုင်းကျွန်တော်တို့ဆောင်ရွက်လို့မရပါဘူးအမုန်းတရားနဲ့လက်စားချေခြင်းဟာမတရားမှုကိုမတရားမှုနဲ့ပြန်လဲတုတ်ပြန်ရင်အောင်ပွဲရမှာမဟုတ်တယ်လို့မတရားမှုဆိုတာကိုတရားမျှတမှုနဲ့သာအောင်ပွဲရရှိမှာဖြစ်ပါတယ်ဒီသဘောတရားတွေဟာအင်မတန်သိမ်ပွေ့လွန်ပါတယ်ဒါကြောင့်မို့လက်ကန်တိုက်ပွဲဝင်နေတဲ့အဓိကတော်လည်းရဲဘော်ရဲဘက်များတန်းလေးစားစွာတိုက်တွန်းလိုတာကခံစားချက်တွေကိုရှည်ရမတင်ပဲမြင့်မြတ်သောတော်လည်းဓမ္မတို့ရဲ့ဂုံတိတ်ခါနဲ့အညီခေပြောင်းစနစ်ပြောင်းတော်လည်းတည့်ရက်ကိုဆောင်ရွက်တဲ့နေရာမှာအမုန်းတရားနဲ့လက်စားချေခြင်းဟာတော်လည်းကိုနောက်ပြန်လန်သွားစေနိုင်ပြီဆိုတိတိကျကျသိရှိမှုလိုပါတယ်။ဒါနဲ့ပတ်သက်ပြီးဘယ်သူလုပ်တယ်ဘယ်ကဲသူလုပ်တယ်ကိုကျွန်တော်ဒီဗီဒီယိုမှာထပ်မပြောတော့ဘူးကျွန်တော် Telegram မှာလာကြည့်လို့ရတယ်။ဒီလိုပြုမှုဆောင်ရွက်တဲ့တပ်ဖွဲ့တပ်ကောင်းဆောင်ဟာလေမြို့သားညီညွတ်ရေးအစိုးရ MOD အောက်ကတက်တက်ဖြစ်နေတာတွေ့ရတဲ့အတွက် crime ရေပေါ့ matri crime ရေစစ်ရာဝမှုဆိုင်ရာကိစ္စတွေဖြစ်နိုင်စရာရှိတော်လိုင်းကိုပုံပြဖို့အစင်သိကြားကြောင်းချောင်းနေတဲ့ခွေးတောင်ဇာများထံကိုအချက်လက်တွေမပေးကြပါနဲ့လှုပ်ချင်တာလှုပ်လို့ရပါတယ်တိတာတိမမြင်ကြပါစေဒီရင်ချက်လက်ဟာကျော်စိုးတယ်လူရန် channel ကကျွန်တော်ရရှိပေါက်ကြားခဲ့တာစိတ်ထဲမှာအင်မတန်တမျိုးတမီခံစားရစေပါတယ်အဲ့တော့ကစားမှုနောက်ပုံလိုက်ကြပဲမုံတရားနဲ့လက်စားချေခြင်းဆိုတဲ့တိမ်မွေ့တဲ့စိတ်ခံစားမှုနဲ့ခေပြောင်းစနစ်မျိုးတော်လည်းကိုဆင်နွှဲတယ်ဆိုတော့ဆင်နွှဲတယ်ဆိုတဲ့တော်လည်းခံယူချက်တွေနဲ့ကိုကိုပြပြဖြစ်ပြီးငါတို့တော်လည်းရဲဘော်တွေထံကိုအတွေးခေါ်လက်နက်တပ်ဆင်ကြဖို့တော့လိုအပ်လာနေပြီလို့ကျွန်တော်ဒီအချက်ကိုထည့်သွင်းပြောကြားလိုပါတယ်ဗျဒီနေ့ဆိုရင်မင်းတပ်မသည်ရွှေပြည်သာတိမြန်မာနိုင်ငံရဲ့ဒိတ်ဆုံးကနေမြန်မာနိုင်ငံအောက်ဆုံးတနင်္သာရီတိုက်မွန်ပြည်နယ်တဝဲကြခိုင်ကံယူရန်စခိုင်းမကွေးမန္တလေးပြည်ဦးတွင်လာရှိုးနောင်ကျိုတီဘောအစကြီးရဲ့မြန်မာပြည်တပြည်လုံးမှာတော်လန်စစ်ကြီးတွေဆင်နွှဲနေကြတာကိုဒီတော်လန်စစ်ကြီးတွေဆင်နွှဲနေကြခြင်းရဲ့ကြီးရဲ့ချက်ဟာစစ်တပ်ဆိုရဲအကြံပတ်ရုပ်မာမှုတွေကိုအဆုံးသတ်ပြစ်ပြီးစစ်အာဏာရှင်စနစ်ကိုအမြင့်ပါမကျန်တူးဆွတ်တုတ်တင်ချိန်မုံကျင်တာလူပုဂ္ဂိုလ်ဆိုင်ရာမုန်တီးမှုတွေအနီးပြအဝါစိတ်ဆိုတဲ့ပါတီဆွဲလူမျိုးဆွဲပုဂ္ဂိုလ်ဆွဲဒေတာဆွဲရက်ဆွဲရွာဆွဲဒီလိုအဆွဲလန်းတွေနဲ့ဆောင်ရွက်နေတာမဟုတ်ဘူးဆိုတဲ့အတွေးအခေါ်မျိုးကျွန်တော်တို့တော်လန်ရဲဘော်ကျွန်တော်တို့တော်လန်ရဲဘော်တွေစီမှာအတွေးအခေါ်လက်နက်တပ်စင်ကြဖို့လိုပါတယ်လို့ထင်မြင်ယူဆနေတော့မှာပဲအဲ့ဒီလက်နက်တွေကိုအဲ့ဒီတပ်တွေကိုဘသူကထိမ့်သိမ့်ကိုကဲပြီးဘသူလက်အောက်မှာရှိနေတာလဲလို့ပြန်လေလိလကြည့်လိုက်တော့မြို့သားညီညီအစိုးရ MOD အောက်အဲ့ဒီမြို့သားညီညီအစိုးရကြီးMODG
ကိုနိုင်ကိုကဗာပြတ္တနာတည်းရဲ့ဒီကနေ့ထတ်တက်လာလေဆိုတော့ဖက်ဒရယ်ဝင်းဆိုတဲ့ဒရုန်းတပ်ဖွဲ့နေအမျိုးကြီးဝန်ကြီးဌာနတစ်ခုဖြစ်တဲ့ MOCIT ရုံးနဲ့ပူးပေါင်းဆောင်ရွက်မှုရက်ဆိုင်လိုက်ပြီးဖြစ်ကြောင်းဖက်ဒရယ်ဝင်းကထုတ်ပြန်ချက်ကိုတွေ့လိုက်ရပါတယ်ဒီသတင်းကလည်းကျွန်တော်တို့စိတ်နှလုံးတွေကိုအင်မတန်နှောက်ကြည့်စေတဲ့သတင်းမျိုးဖြစ်ပါတယ်အဲ့တော့အချက်အလက်တွေကိုကျွန်တော်လေ့လာကြည့်တော့အားကောင်းတဲ့အားကောင်းပြီးစနစ်ကျပြီးဒီနယ်စမ်းသပ်မှုတွေအပြည့်ရှိတဲ့ဒီ drone တပ်ဖွဲ့ဟာအမေရိကန်ဝန်ကြီးဌာနဖြစ်တဲ့ဆက်သွယ်ရေးနဲ့သတင်းချက်နဲ့နည်းပညာဝန်ကြီးဌာနနဲ့နှစ်နှစ်ကျော်ပူးပေါင်းဆောင်ရွက်မှုတွေလုပ်ကင်ခဲ့ပါတယ်။အဲ့တော့အမေရိကန်ဝန်ကြီးဌာနဘက်ကငွေကြေးစီမံအောင်တွေနဲ့ပတ်သက်ပြီးလုံးဝပုံလင်းမြင်တာမှုမရှိဘူးဆိုတော့ကိစ္စယာတို့အလွဲသုံးသားလုပ်ပြီးအချင်းပြတ်ကြစားတာတွေနဲ့အရေးယူဆောင်ရွက်မှုအားနည်းတာတွေရှိလို့ပူးပေါင်းဆောင်ရွက်မှုကရက်ဆိုင်လိုက်တယ်ဆိုတာမျိုးဖက်ဒရယ်ဝင်းကထုတ်ပြန်ကြေညာလာပါတယ်အဲ့တော့ငွေကြေးပွင့်လင်းမြင်သာမှုမရှိဘူးဆိုတာဘာလဲလို့ကျွန်တော်တို့ကလေ့လာကြည့်တဲ့အခါမြို့သားညီညွတ်ရေးအစိုးရရဲ့သတင်းအချက်အလက်ဆက်သွယ်ရေးနဲ့သတင်းချက်လက်ဤပညာဝန်ကြီးဌာနဟာဖက်ဒရယ်ဝင်းတို့အလူခံမှုလောက်ကန်ဆောင်ရွက်ထားတဲ့နှစ်နှစ်စာရန်ပုံငွေစင်းတွေကိုပွင့်ပွင့်လင်းလင်းမထုတ်ပြန်တာကိုတွေ့ရတယ်မထုတ်ပြန်ကြောင်းကိုလည်းပြောပါတယ်နော်ဖက်ဒရယ်ဝင်းကဒါရင်းနဲ့ပတ်သက်ပြီးပူးပေါင်းဆောင်ရွက်မှုကိစ္စမှာရမုံဝင်ကိစ္စဘဏ်အကောင့်ငွေစင်းဘဏ္ဍာရေးဆိုင်ရာကိစ္စအလုံးစုံကို MUG ရဲ့ဆက်သွယ်ရေးနဲ့သတင်းနည်းပညာဝန်ကြီးဌာနကကြိုက်တွဲပါတယ်ဖက်ဒရယ်ဝင်းကတော့ drone တိစောက်မှုနဲ့နည်းပညာပုံမှုတိုးတက်အောင်လုပ်ကင်ဆောင်ရွက်ခြင်းနဲ့ဖြန့်ချီမှုအပိုင်းတွေကိုနည်းပညာဖြန့်ချီမှုအပိုင်းတွေကိုဆောင်ရွက်ပါတယ်ယာရုလွယ်သုံးစားလုပ်ပြီးအကျင့်ပြချစားတာကဘာလဲလို့မေးစရာရှိလာတော့ MUG ရဲ့ကာကွယ်ရေးဝန်ကြီးဌာနနဲ့ပူးပေါင်းမဲ့Federal Win တိ1831တက်ရင်မှုလောက်ကပြုတ်မှုရဲ့ဆောင်ရွက်တဲ့ကိစ္စတွေလို့ပြောပါတယ်အဲ့ဒီတက်ရင်မှုဟာအန်ယူဂျီဝန်ကြီးဌာနဘက်ကခံထားတဲ့သူဖြစ်ပြီးတော့ Federal Win ပိုင်ဆိုင်တဲ့လက်နက်အလက်20ကျော်ကိုစရင်တင်ပြတာမရှိပဲအလွဲသုံးစားလုပ်ခဲ့တယ်အန်ယူဂျီဝန်ကြီးဌာနဘက်ကလည်းလုံးဝဖြေရှင်းမှုမရှိကြောင်းကိုဖော်ပြထားပါတယ်နောက်ထပ်တရင်းဆက်တဲ့နီးပညာဝန်ကြီးဌာနရဲ့ခန့်ထားတဲ့ဒီတရင်မှုဟာဖက်ဒရယ်ဝင်းကရဲဘော်တွေလောက်အတွေ့အကြုံမရှိဘဲလက်သင်ရာဇော့ခုံခန့်အပ်ထားတဲ့တရင်မှုဖြစ်တယ်လို့သိရပါတယ်။အဲ့တော့ဖက်ဒရယ်ဝင်းနောက်ဆုံးပြောပြတာလည်းအချက်ကနီးပညာနဲ့ပစ္စည်းတွေကိုထောက်ပံ့ပေးဖို့သဘောတူညီတဲ့အတိုင်းထောက်ပံ့ပေးတဲ့အချိန်မှာစကိုင်းကဒရုန်းတပ်ဖွဲ့တစ်ခုဟာပြည်သူလူထုသွာလာနေချိန်မှာဒရုန်းနဲ့ဘုံကျဲလိုက်တဲ့2023ခုနှစ်ဆယ်လပိုင်း28ရက်နေ့မှာပြည်သူကိုထိခိုက်စေတဲ့အတွက်လုံးဝလက်မခံဖရဝင်းဟာပြည်သူလူထုကိုထိခိုက်မဲ့လုပ်ငန်းရှင်တွေကိုလုံးဝမလုပ်ကဘူးလို့ချမှတ်ထားတဲ့စီကံသဘောတူညီဓာတ်ချက်တွေရှိပါတယ်ဒီအဖွဲ့ဟာခုနဒရုန်းနဲ့ကြဲကြတိုက်ခိုက်လိုက်တဲ့အဖွဲ့ပြည်သူလူထုကိုထိခိုက်သွားစေတဲ့အဖွဲ့ဆက်သွယ်ရေးနဲ့တရင်အချက်လက်ဤပညာဝန်ကြီးဌာနကဌာနနဲ့ချိတ်ဆက်ထားတဲ့အဖွဲ့ဖြစ်ပြီးဖော်ရဝင်းကတော့အရေးယူဖို့တောင်းဆိုတာကို NUG ဆက်သွယ်ရေးနဲ့တရင်အချက်လက်ဤပညာဝန်ကြီးဌာနဘက်ကညှင်းဆိုခဲ့တာလို့သိရပါတယ်ဒီအခြေခံအချက်တွေကြောင့်ဖော်ရဝင်းတပ်ဖွဲ့ဟာNUG ရဲ့ဆက်သွယ်ရေးတရင်ချက်နိပညာဝန်ကြီးဌာနနဲ့နှစ်နှစ်တာပူးပေါင်းဆောင်ရွက်မှုတွေကိုစက်မှန်မပြုလုပ်ဘူးရက်ဆိုင်ကြောင်းချိန်ညာလိုက်တာ။ Federal တပ်ဖွဲ့ဟာကျွန်တော်တို့ရဲ့တော်လိုင်းရေးချက်မြုပ်ရာဇာတိချက်မြုပ် Cabinet 6K ပေါ်မြို့မှာ2021ခုနှစ်6လပိုင်း4ရက်နေ့ကစတင်ဖွဲ့စည်းခဲ့တဲ့အဖွဲ့တစ်ခုဖြစ်ပြီး Federal ရဲ့ drone တပ် drone စစ်ဆင်မှုတွေဟာအင်မတန်ထိရောက်အောင်မြင်ခဲ့တယ်ဆိုတာတော်လန်တရင်းကိုနေ့စဉ်တည်ချူလူတွေလူတွေအားလုံးတည်ချပါဒီကိစ္စနဲ့ပတ်သက်ပြီးအမျိုးသားညီညွတ်ရေးအစိုးရဘက်ကတော့တစုံတရာဘာမှပြောရတာကိုမတွေ့ရသေးပဲရှုံ့ထွေးမှုတွေရှိနေပါတယ်အဲ့တော့ခုနပြောသလိုပဲတော်လန်တက်တွေတော်လန်ရဲဘော်တွေကိုအတွေးခေါ်လက်နဲ့တက်ဆင်ကြလို့ပြောနေတော့မှာပဲတော်လန်ရဲ့ဥဆောင်အဖွဲ့ကြီးတစ်ခုရဲ့စက်တက်
ဘူးပေါင်းဆောင်ရွက်မှုရပ်တန့်တာတွေတပ်တွေဒီတော်လိုင်းဦးဆောင်အဖွဲ့ကြီးလောက်ခံပါသုံးလုံးလို့အစရှိတဲ့တပ်တွေကဗမာပြည်တော်လိုင်းဗဟိုချက်အာဏာဗဟိုချက်ဖြစ်တဲ့စကိုင်းမကွေးအညာတချုံးမှာတော်လိုင်းတပ်တွေနဲ့အခြားတော်လိုင်းတပ်တွေနဲ့နားလည်မှုတွေတာတွေဝိုင်းတာတွေလက်နက်အားကိုပြမှုတာတွေဖိနှိပ်တာတွေအပြင်ကိုအမိုဒီယောက်မဝေးရဲ့အချမ်းဘတ်ဆိုတဲ့တင်နန်းတွေပြီးခဲ့တာတွေနဲ့တဆက်ဆက်ထဲမှာအမျိုးသားညီညွတ်ရေးအစိုးရကိုပါအတွေးခေါ်လက်နက်တပ်ဆင်ကြလို့ပြောရမှာလို့ဖြစ်နေပါမယ်။အဲ့တော့တိုက်တဲ့လူတွေကတိုက်မိုက်တဲ့လူတွေကမိုက်ပြီးနှိုက်တဲ့လူတွေကနှိုက်နေတဲ့အခြေငှိုက်တဲ့လူတွေကလည်းငှိုက်နေတော့ဒီလိုအခြေအနေကြီးကိုပြည်သူလူထုမှမထိန်ချောင်းရင်ဘယ်သူမှထိန်ချောင်းလို့ရတော့မှာမဟုတ်ဘူးတော်လိုင်းအောင်ရင်တော်လိုင်းကြီးကိုအောင်ခွင့်ရချင်ရင်မရောက်နိုင်ဘူးစစ်ရှုံးစီမဲ့အချက်မှန်သမျှကျင့်ဝတ်နဲ့ညီစွာလောက်ကဆောင်ရွက်ဖို့24နိုင်မပြတ်အာယုံစိုက်ပြီးတည်င်းတပုတ်မှမကြံလက်လို့မခံပဲရန်သူတည်င်းကိုတည်င်းဒေသဆိုင်ရာနိုင်ငံကြီးရဲ့တည်င်းအာစီယံတရင်ကမ္ဘာတရင်အစရှိတဲ့တရင်ရဲ့ရဲ့တွေပေါ်မှာလိလဖတ်ရှုစဉ်းစားခိုင်မာတဲ့အတွေးခေါ်တဲ့ policy ကိုချဒီလောက်တော့လုံနိုင်ကြရပါလိမ့်မယ်ဗျာမလုံနိုင်ရင်တော့မနေ့ကဗီဒီယိုလေးတစ်ခုလိုပဲဘာကိုပြောလို့ပြောမှန်းမသိတစ်ခုခုလာမယ်တစ်ခုခုလာမယ်ဘလို့တစ်ခုခုလည်းမသိဒီနေ့ခေါ်ခဲ့တဲ့ပြည်သူခုခံတွန်းလှန်စစ်စက်တင်ဘာ28ရက်နေ့2022ခုနှစ်လားအင်အားတန်းတဲ့ချီရှိနေပါပြီတိုင်ရင်ပေါင်း900ဘကပါပေါင်းဘလောက်ဒီလိုအပြောရီနဲ့ပဲကျွန်တော်တို့ရှစ်ဆက်သွားနေရင်တော့ကျွန်တော်တို့မပြောခင်မှာပဲပြည်သူလူလူကတိတိကျကျပြောကြပါလိမ့်မယ်ကဲပြည်သူလူလူကြီးအောင်မွေးဖို့လိုရှင်လိုချင်နေဆိုရင်တော့မင်းအောင်လိုက်ကိုစစ်ရှုံးအောင်လုပ်နိုင်မဲ့လူမှန်သမျှပကုံးနဲ့ခံတင်ချမလုံးမရှုပ်မပြုတ်နဲ့ငုတ်တုတ်မိနေတဲ့သူတွေကိုတီတုရာသတန်နဲ့ခပင်းပင်းကံကွာချပြောရင်ဒီညလိုလိုအလုံးကိုချေစုတက်